面嘛。ဖွဲစဉ်စက်သုံးအမျိုးသား90လေးမီတာ900ဘောလူပဲရှင်းပြိုင်တာလွှတ်လိုက်ပြီဖြစ်ပါတယ်ရှင် From Thailand and lane number 6